ဒီစာကိုဖတ်လိုက်တော့ညမစာအရေးသားမှာအားနေတာတွေ့ရတယ်။သူရေးထားတာကဖခင်ကြီးဦးမျိုးမြင့်တလားပြည့်နဲ့အကိုဦးမျိုးဒီကနှလားနဲ့ရှင်းရပြည့်ဒီပြည့်တာတွေကရိယာတလုံးနဲ့သုံးလို့မရဘူး။ပြည့်ကဘာပြည့်မှမသိဘူး။ဟုတ်တော့မလား။ကရိယာထူးပြည့်လည်းပုံမပါဘူး။နော်။ဘာပြည့်မှမသိဘူး။ ชีอ่ะกวนลงเย็นဆိုလို့ထည့်ရယ်กวนลงเย็นတလားပြည့်နော်กวนลงเย็นနှစ်လားနဲ့ရှင်းရပြည့်မွေးလေးနဲ့သွားရောမှာဆိုတော့နော်ဒါတလားနှစ်လားဆိုရင်ဒါလူကြီးမို့လို့ဒါမှတ်တည်လေကလေးဒါဆိုလို့ရှင်တလားပြည့်ဆိုရင်ဒါမွေးလေးမွေးဒါတလားပြည့်တယ်လားမလားမြန်မာစားတွေအဲ့လိုဖြစ်ခုခဲ့နေဟုတ်ကဲဖခင်ကြီးဦးမျိုးမြင့်နဲ့အကိုကြီးသူအာ ยีซูပြီးတော့ကျန်ရတဲ့မိသားစုကကောင်းမှုကုသိုလ်ပြုတယ်ပေါ့နော်။ဆွေမျိုးလို့ခေါ်တာပေါ့။ညာတိလို့ခေါ်တယ်။ညာတိဓမ္မဆိုတာတော့ရှိတယ်။စာပေမှာလာတော့ဘုရားစာပေတွေကိုတည်တည်ရှာရှာတို့ကြတော့လိုက်ပြီးတော့လေးလာ။လေးလာလိုက်လို့ရှိရင်တချို့ဟာတွေကဘုရားဘာသာဖျားမတိုက်ခွင့်ကြီးရရှိတာတော့တွေ့ရ။ ဒီညာတိဓမ္မညာတိဝတ်ဆိုတာမဆိုင်ဖျားနဲ့မဆိုင်ဖျားမတိုင်ခင်ကြရရှိတယ်နော်တချို့ကလည်းအဲ့လိုတွေ့ရဥမာ၅ပါးသီလဆိုတာလည်းတို့တော့ဒါ၅ပါးသီလဆိုရင်ဘုရားဘာသာ၅ပါးသီလလို့ထင်ပါမဆိုင်ဘူးဗျာ၅ပါးသီလအများပါဗျာနော်၅ပါးသီလအများပါဖျားမရှိခင်၅ပါးသီလရှိတယ်လေစာပေမှာအဲ့လိုလားဒါသာလားပါမှာ၅ပါးသီလကုသိုလ်ရှိတယ်ဖျားမပွင့်ဘူးတုံ့ရကဘာပါ၅ပါးသီလဆောင်နေတဲ့သူတွေရှိတ
တော့ဘုရားဘာသာပိုင်းမှာဟောဘူးဟာအများပိုင်းအဲ့ဒါနဲ့ပတ်သက်ပြီးတော့လည်းဘုသူတရှိအောင်ကြောက်ပြပါအရင်တော့မေမျိုးမှာတရုတ်၅ပါးကိလာကြောင့်ရှိတယ်အခုလည်းရှိအောင်ပါပါပဲနော်၅ပါးကိလာအဲ့ဒါတော့ရေကျော်အဲ့ဘုရားဘာသာမဟောမဆိုင်ဘူးလို့တို့မာယာလာမှာ၅ပါးကိလာရှိတာမာယာလာလည်း၅ပါးကိလာရှိတယ်လို့တရားဘာသာတွေလည်းရှိတာပါပဲ၅ပါးကိလာရှိတယ်အဲ့ဒီညာတိဓမ္မရှိပုံပြောမလို့ပါဒါဘုရားလောင်းဘဝကလေးကဘုရားမဖြစ်သေးဘူးငါတို့ဘုရားလောင်းရှိသေးတယ်အဲ့ဒီ950ဇတ်တွေမှာဝတ္ထုတွေမှာလာတာပေါ့ညာတိဓမ္မချို့တယ်ညာတိဓမ္မဝတ်တယ်ဆိုတော့ကွယ်လွန်တဲ့ပုဂ္ဂိုလ်တွေကိုကြံ့ရတဲ့ပုဂ္ဂိုလ်တွေကကောင်းမှုကုသိုလ်ပြုပြီးအမြတ်အတန်းမပေးဝေလို့ရှင်ညာတိဝတ်ချို့တယ်ဆိုတဲ့စကားလုံးတွေအဲ့ဒါမှတော့တွေ့ရတယ်နော်ညာတိဝတ်ချို့တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့အခုဟိုတာဝတိသာလက်ပြမှာသကြားဖြစ်နေတဲ့သူပေါ့နော်သူကသကြားကသူ့အမျိုးလိုက်သကြားဖြစ်လာဒါကြောင့်မို့လို့ရှင်းတော့ကသကြားမင်းဆိုတော့ဟိုတော့ကလည်းပဲဟာဟိုရှင်ဘုရားကြီးလက်ထက်ကလည်းသကြားမင်းဟိုနောက်ဘုရားကြီးလက်ထက်ဝတ္ထုပတ်တော်လည်းသကြားမင်းသောက်သွားတွေ့ရတာဟာဒီသကြားကဒီလောက်ကြည့်အောင်လက်ရှိတလားဟိုဘုရားတော်ကလည်းဒီသကြားကိုဒီဘုရားလက်ထက်ဒီသကြားလို့ငါတို့အဲ့လိုထဲနေတာလေမဟုတ်ဘူးဟိုဘုရားတော်ကသကြားသူတို့မျိုးရိုးလိုက်ကသကြားပြည်မျိုးရိုးလိုက်နော်သူတို့မျိုးရိုးလိုက်တင်းသကြားပြည်ရတယ်အဲ့ဒီလိုမျိုးရိုးလိုက်သကြားပြည်ခဲ့ရကနေပြီးတော့ဒီဖရာလက်ထက်မှာမစ္စရိယလက်ထေဆိုတာတထေးတော့တထေးပဲနှမျောတာလူတမ်းမပြောခဲ့သူကနော်အတော်နှမျောတာသူနှမျောတာတော့ပြောမနေနဲ့ဟိုအိမ်တို့အိမ်လားသူကဘဝတူတာမစားဘူးနော်သူဝတ်ထုတ်လာနေတာကိုဓမ္မကတိကလည်းဟောလို့နေလို့ဒီမှာပါမစ္စရိယတတိဆိုတာရှေ့တော့မှဘယ်တော့ကြည့်အောင်လဲမျိုးလဲဆိုရင်ဘုန်းကြီးကျော်စားနေတာတော့မှအဲ့ဒါဝေကုံပါဆိုလို့အောက်နေတာနော်စားနေမအောင်မစားနေတာဘာမှတန်ဖို့မရှိဘူးဘုန်းကြီးကျော်ဆိုတာနော်အဲ့ဒါနဲ့သူမိမကလည်းပြောနေတာအမလေးဒါလေးစားနေတယ်များအောက်လဲအတိကလည်းဟိုကကျော်စားလည်းရလာပေါ့ကျွန်မကျော်ရတာပဲကျော်တော့ကျော်ပြီးမယ်ဆိုပြီးဒေဝီးတယ်ဆိုတော့အာမလုံးနဲ့မလုံးအဲ့တော့ချစ်မလုံးနဲ့လူကအိမ်တန်းလေးချင်းကဝေဝေလို့ကအယောအားမလို့မလို့မလို့ပိတ်တယ်။နှမျောလို့အဲအဲ့လိုဆိုသူနှမျောမှသိလို့အဲ့လိုအိမ်တန်းလေးချင်းနေပါဘူးကကိုအိမ်လိုအိမ်လားတဲ့အလုံးသမားတွေတော့ပဲဆိုအားအဲ့လိုမလို့မလို့နေ။အားအဲ့လိုဆိုကအိမ်လားတဲ့လုံးသမားတွေမပါဘူးကျလို့နာမီတားစုလိုက်ရင်လို့ပတ်တယ်လို့ယောမလို့အားမလို့မလို့နေတယ်ဆိုတော့အဲ့လိုဆိုကမြေသားစုလည်းမပါဘူးဂျမားလည်းရှင်းတယ်နေရောင်းတယ်ပဲဆိုလို့အဲ့ဒါလည်းမလို့နေမလို့နေ
ဲ့ဘယ်လိုပြောလဲပြောတယ်အဲ့လိုပြောပြောတာစိတ်ကတာနော်အဲ့ဒီမေဇရိယပတိဝတ္ထုပါနော်ငါပြောရင်လားအဲ့ဒီဝတ္ထုကြောင့်ပြောမှာမဟုတ်ပါဘူးတရားမင်းကအပေါ်မှာဖြစ်နေတဲ့တရားမင်းကသိဒီမေဇရိယပတိဆိုတာတရားမဟုတ်ဘူးသူတို့တရားမျိုးတွေကဒီကောင်ကဒီလောက်ကြီးအောင်နဲ့မျောတွန့်တိုးပြီးတော့ဘာမှလူတမ်းမလို့ဘူးအလူတမ်းမလို့လို့ရှိရင်ဒီကောင်တရားဖြစ်မှာမဟုတ်ဘူးတရားမပြည့်လို့ဆိုရင်ငါတို့တရားမျိုးတွေပြတ်လေတရားမျိုးတွေပြတ်လေဒီပြည့်လို့ဝင်သွားရင်ပြတ်မှာလေနော်ငါတို့တရားမျိုးတွေပြတ်လို့ပဲဒီကောင်တော့အလူလန်းလို့အောင်ဟုတ်လားအလူလန်းလို့ဖြစ်အောင်တော့ငါသွားပြီးတော့လုံးပါပဲဆိုပြီးတော့အပေါ်ကတရားမရလေဆင်းပြီးတော့တခါနဲ့ပုံနှိုင်းအောင်ဆောင်ပြီးတော့အတင်းအကြအလူခဏလေအဲ့ဒီဝတ္ထုအဲ့ဒီဝတ္ထုအဲ့ဒီမှာသူသုံးလိုက်တဲ့စကားလုံးလေးကိုငါယူတာပါဟမ်ဒီကောင်ကတရားမျိုးတွေကတဲ့သူတို့တရားမျိုးတွေကသိပြီးတော့လူဖြစ်နေတာပေါ့နော်ဒီပြီးတော့ပြည့်နေပြီးတော့အဲ့လိုနှမျောပြီးအလူတမ်းမလုံးလို့ရှိရင်တရားပြန်ဖြစ်မှာမဟုတ်ဘူးမဖြစ်လို့ရှိရင်တို့တရားမျိုးတွေပြက်လိမ့်မယ်ပြက်လိမ့်မယ်အဲ့ဒါဒီကောင်လူတမ်းလုံးဖြစ်အောင်တော့ငါတော့ပြီးတော့လုံးမှာပဲဆိုတော့ဒီစကလုံးလေးကိုထောက်လိုက်တဲ့အခါကျတော့မှဩော်ဒါတို့ဟိုတုန်းကလည်းအဲ့လိုတဦးနဲ့တဦးအမျိုးပြန်ပြီးတော့အမျိုးတွေအချင်းချင်းထောက်တဲ့အလေးထားရှိတယ်နော်ကိုယ်အမျိုးတွေဟုတ်လားကြမ်းမျိုးလည်းဆိုကြမ်းမျိုးလည်းဖြစ်အောင်လေနော်အဲ့လိုဖြစ်အောင်လောက်ကြတာပဲဒါအမျိုးဟောတော့ညာတိဓမ္မဆိုတာအဲ့ဒါတစ်ခုရှိတယ်ပေါ့ငရုအမျိုးတွေမှာအဲ့ဒီလိုအလူတမလို့ပဲနဲ့နှမျိုးစစ်ကတ်နေတဲ့သူရှိနေလို့ရှိရင်တဲ့သိသွားတဲ့အမျိုးတွေကဘလို့လို့ပြီးတော့အထောက်ကူရမှာလေဆိုပြီးတော့ညှိသွားတဲ့စကလုံးနဲ့တွေ့ရနော်ကိုအမျိုးတွေမှာအလူတမလို့ပဲနဲ့နှမျိုးလို့ရှိရင်ကိုမျိုးတွေကသိပြီးတော့ပိဒါဘုံလို့ဘာလို့မှရောက်နေတဲ့ပုံကိုယ်လေးလက်ပြီးမှရောက်နေတဲ့ပုံကိုယ်လေးအဲ့ဒီပုံကိုယ်လေးဟာအမျိုးရဲ့ထောက်မှမရဘူးဒီစကလုံးလေးတွေတော့တွေ့ဆက်လို့တော့တယ်ဘာလို့သူတို့ရဲ့အယူဆပါတော့ဘာလို့အဲ့ဒါလို့ပြောပြတာတော့ပိဒါတို့ဒီနတ်တို့ဆိုတာကတော့ကံနဲ့ကံတက်တက်နဲ့ဘဝကိုရှင်တန်တဲ့တတ်တော်ဟောငါတို့ကအဲ့ဒါလေးကိုသိမှအဲ့ဒါတွေကိုမသိလို့ရှိရင်ဒီကိုယ့်ရဲ့လူဘဝအခြေအနေနဲ့လူနေရာကနေထိုင်တိုးလို့ရှိရင်ဒါတွေကယုတ်တိမရှိဘူးလို့ထင်ရတာဘယ်လိုလဲပေါ့လေကိုယ်ကလည်းအဲ့လိုထင်ရတာဒါယုတ်တိမရှိပါဘူးလို့ထင်ရနော်အဲ့ငါတို့လည်းဘုန်းကြီးတွေနေလို့ဘုန်းကြီးစားတွေစားရင်ယုံလာပါဘူးလို့ပြောယုံလာပါဘူးလို့ဒါပေမဲ့လို့အခုနောက်ပိုင်းကြည့်လိုက်တဲ့ခါကျတော့မှဩသူတို့တတ္တဝါရှင်သာနာတဦးနဲ့တဦးမတူဘူးနော်ငါစဉ်းစားကြည့်တာပေါ့အရင်တော့ငါတို့ဘက်မှာရည်ရင်တူးကြအောက်အောက်အနဲ့ကြည့်တယ်မှာမိုးကြီးတကောင်သွားတွေ့မိုးကြီးဤပြောနဲ့တွေ့တော့ဘာကြီးလုံးတယ်တော့မှာမိုးကြီးပြန်မြေကြီးတယ်မှာဟာမိုးကြီးကမြေကြီးတဲ့နေနေငါလာနေလို့ငါတို့မြေကြီးတဲ့အဲ့လောက်ကြီးပဲနေနေမှာလို့မောပေပါဟုတ်လားငါတို့ကအသက်ရှူပြီးအသက်ရှူပြီးတော့မှအသက်ရှင်နေလာတော့ပါဆိုတော့အသက်မရှူပါရင်ငါတို့ကတေးတာပေါ့သူတို့ကအသက်မရှူဘဲနဲ့နေတိုင်းလို့မို့လို့မြေကြီးတဲ့သူတို့နေလို့ရတာပေါ့ဟုတ်လားမလားချလိမြည်တဲ့နေရာကြည့်ပါလားဟုတ်တယ်မလားချမြည်တဲ့ငါကဘယ်လိုသွားမှန်းကိုမသိဘူးနေလို့ငါတို့မြည်တဲ့သွားဖို့ဆိုတော့ဘယ်လိုဒီကောင်းလေးမသွားတာသိညာနဲ့ချတယ်မြည်တဲ့သွားလာရဲ့ဟမ်အမြဲနာနာသိညာနဲ့နော်ချရတဲ့ရင်ဆောက်တာကြည့်ပါလားကလည်းဒီနေ့ချကလေးတက်နေဆိုနောက်တစ်နေ့ဆိုမှလူတရားကျော်တော့ရောက်နေညာနာဟာဒီကောင်းလေးမြည်တဲ့ဘယ်လိုလုပ်သွားလဲမသိအဲ့လိုစဉ်းစားတဲ့အခါမှာအဲ့လိုစဉ်းစားကိုရှုတော့လာနေပြီလို့ကိုယ့်နေရာကနေကွက်ပြီးတော့စဉ်းစားလို့မရဘူး။သူများနေရာကနေစက်ထက်စဉ်းစားကြည့်ရ။အဲ့ဒီလိုစဉ်းစားလိုက်ကြတယ်လို့ပိဋကနေရာကနေကြည့်စဉ်းစားတော့သူတို့ကံနဲ့သက်ရှင်တဲ့တတ္တဝါဆိုတော့ကံထောက်မှသူကချမ်းသာ၊ကံမထောက်အောင်ချမ်းသာ။ဟိုတို့လိုအလုံးလုံးလို့မရဘူး။ငါတို့ကအလုံးလုံးပြီးတော့သက်ရှင်တဲ့တတ္တဝါဆိုတော့ကံထောက်ချင်တော့မထောက်ချင်နေအသက်ကကိုယ့်သက်ရှင်အောင်တော့လုပ်လို့ရတယ်။ဟုတ်တယ်မလား။ဒီခုစီပြီးတော့ကဒီလိုနေရကြည့်ရတယ်လို့ဒါအသက်ရှင်လာအောင်တော့နေရတာပဲလေ။နေစရာမရှိဘူးလေရွာလည်းတော့ရေးမရှိတိုင်းမတော်တဲ့ဒီလိုနေကြတာပဲလူကရတယ်လူကကံညာဝရိယ၃ခုနဲ့ရှင်းတာသူတို့ကကံတက်တက်နဲ့ရှင်းတာညာနဲ့လည်းလို့မရဝရိယနဲ့လည်းလို့မရနတ်လည်းပဲအဲ့ဒီတိုင်းနတ်ကသူတို့စားဖို့တော့ဟောတယ်ဝရိယနဲ့ရှာလို့မရเนาะအလုပ်လို့မရအဲ့တော့သူတို့နဲ့ငါတို့နဲ့မတူတာအဲ့ဒီပေါ့အဲကြောင့်မလို့ပိဋကတို့နတ်တို့ကဒီကံကိုထောက်မဲ့သူကံနဲ့ထောက်မဲ့သူကိုသူတို့ကမျှော်လင့်သူတို့ကအဲ့ဒီကံနဲ့မှတကိုယ်တက်လို့ရတယ်အစားအစာရှာလို့ရတယ်ကံအားမြင့်လို့ရတယ်ကံတက်တက်နဲ့ကံညာဝရိယသုံးခုထဲမှာညာနဲ့ဝရိယမပါဘဲနဲ့ကံတက်တက်နဲ့အသက်ရှင်တဲ့တတ်တော်ဘာလို့ခေါ်ရလဲသူတို့က
ငါတို့ကကာညာဝတိကသုံးခုနဲ့တက်ရင်နဲ့တတ်တာကတူအဲ့တော့မတူဘူးကိုရှိတော်ကလည်းတွားကြည့်ရင်မတူတာကိုတွားတွေ့ပါအဲ့ဒီမတူတာကြီးကိုရှင်းတယ်မှာမရှင်းနိုင်မယုံတော့ဘူးလားအဲ့ဒါအဲ့လိုတွေ့ပါရှင်အဲ့ဒါကြောင့်မို့လို့အမျိုးညာတိဝတ်ဆိုတော့ကိုအမျိုးတွေနင်းတို့ငါတို့အမျိုးတွေအများကြီးရတာလေဟုတ်တယ်မလားအမျိုးကသိပြီးတော့ဘယ်သူဘယ်ရောက်မှဘယ်တိမှာတော့လို့ဒီတယောက်နဲ့မတွေ့နိုင်လေအခုကလား၂ယောက်ပေါ်လာ၂ယောက်ရေးတာလားဒီဒီ၂ယောက်ဒီမှာဟုတ်ဘူးစာပေမှာကျတော့ညာတိဆိုတာအမျိုးညာတိအစ်မျိုးဝတ်ဆိုတာရှိတယ်အဲ့တော့ကိုယ်မျိုးတွေလည်းကအဲ့ဒီလိုဘဝမျိုးရောက်ပြီးတော့အဲ့ဒီလိုဆင်းရဲနေတဲ့တတ္တဝါတွေကြတော့သူတို့ကြတော့ဒီကံနဲ့ထောက်မှရတာဖြစ်တဲ့အတွက်ကောမကုသပြုပြီးတော့အမြာပေးဝေတဲ့အလေးထအဲ့ဒီလိုဖြစ်လာနော်အဲ့ဒီအလေးထဖြစ်လာအဲ့တော့အဲ့ဒီအလေးထတွေကဘုရားမတန်မြင်ခဲ့တဲ့အရှိဒါကြောင့်မို့လို့ဟောဒီညာတိဝတ်ဆိုတဲ့အကျင့်ဝတ်အလေးထဒလိတုံးစားနေရအဲ့ဒီလိုရှိတာပဲကောမကုသပြုပြီးလို့ရှိရင်အမျိုးကိုအမြတ်ပေးဝင်တဲ့အလေးထားတယ်။ဟောဖယားမတမီရာတယ်ပဲဇတ်တော်တွေမှာတွေ့ရတယ်။เนาะတွေ့ရတယ်။ဒါကြောင့်မလို့မြတ်စွာဘုရားကအဲ့ဓာတွေကိုဟိုတဖြည်းဖြည်းတဖြည်းဖြည်းချင်းနဲ့လူတွေကလုံရင်းလုံရင်းနဲ့ဓလိထုံးစားဆိုတာပြောင်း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 သွားလာတဲ့အတွက်မပြောင်းအောင်ဆိုပြီးတော့ပြန်ပြီးတော့ဖယားဖြစ်ပြီးတဲ့အခါကျတော့ဘုရားကပြန်ဟောပြပြန်ဟောပြလို့ဘလို့ကတည်ရ။ဟိုဖယားကနေပြီးတော့အသက်ထွက်လာမှာမဟုတ်ဘူး။ဖះရတူဖះဖြစ်လာပါမင်းတို့ဒီလိုကောင်းကုသပြုအမြဲဝေပြောတာမဟုတ်ဘူးငကိုကလေးကရှိပြတဲ့တရားကိုပြောင်းနေလို့ညှုပ်နေလို့ပြန်ပြီးတော့ဖော်ထုတ်ပြီးတော့လုပ်ပေးတာအဲအဲ့ဒီလိုယူရတယ်စားအဲ့လိုယူရတယ်ဒါဆိုလို့ဖះရတော့တရားတွေကတချို့ကတရားဖះရသူကတပ်ပင်းနေတယ်ညာသူကသူဟောတယ်မဟုတ်ဘူးငကိုရှိပြတဲ့တရားတွေကိုပျောက်ပျောင်းလွှဲနေလို့ပျောက်ွယ်နေလို့ပြန်ဖော်ထုတ်တာအဲအဲ့ဒါညာတိဓမ္မကိုခေါ်တယ်အဲ့ဒါကိုယ့်ရဲ့အခြေအနေနဲ့စဉ်းစားကြည့်လိုက်ရင်သိရပါတယ်။ကိုစင်းရဲနေရောမကြက်တဲနေရောဥမာငွေကြက်တဲပြီ။ငါငွေပြတ်နေပြီပေါ့။ငွေလုံးနေပြီ၃လ၃ရောက်မှငွေလည်းမရှိဘူး။ကံဘုသူတီကချီရပါမလဲစဉ်းစားတာလူတော်ကဟုတ်ပါမလား။စဉ်းစားလို့ရှိရင်ဘုသူတီကဆိုတာဆိုလို့ရှိရင်ရနိုင်လောက်မဲ့ပထမကိုမျိုးတွေကကိုနဲ့ရင်းနှီးခင်မိတဲ့ပုံကိုအရင်စဉ်းစားကြတာလေ။ရလို့ရှိရင်အဲ့ရယူမှာလေ။အဲ့ဒီကမရမှတစင်းနေယူပါမလား။ဟုတ်မလား။ပထမဦးစားပေးအနေနဲ့ဟိုအာကိုအာရာတကူလိုလာလို့ရှိရင်အမျိုးအရင်စဉ်းစားတာဒါလူလူတဘာဝနော်ဘယ်လူမျိုးမဆိုဒီတိုင်းပဲလူတဘာဝဆင်းရဲဆင်းရဲချမ်းသာချမ်းသာဒီတဘာဝရှိအမျိုးကိုစဉ်းစားအဲ့ဒါကိုညာတိတမဆိုအဲ့ဒါပြောတာဆင်းရဲတာကိုစောင့်ရှောက်ရမယ်နော်အဲ့ဒါကြောင့်မလို့မြတ်စွာဘုရားကဟိုကျင့်ဝတ်ဒီဟောတဲ့နေရာမှာအဲ့ဒီလိုဟောတယ်အမျိုးဟိုဝိပါကကိုဆုံးမတဲ့စကားပါဝိပါကနေအိမ်တော်ဦးစည်းဖြစ်လို့အိမ်တော်ထင်းသေးရပြီဆိုလို့ရှိရင်ကိုတီကိုဒီဘာကငွေလာချိလိမ့်မယ်ချိလို့ရှိရင်ကိုချိတာတာကိုပြန်ပေးတဲ့သူကိုနောင်ပြချိလို့ရှိရင်အရင်ကချိရင်ဒီလူကပေးတယ်ဆိုရင်အဲ့ဒီသူကိုချိတဲ့မပေးတဲ့သူဆိုနောက်တခါမချိဘူးဘယ်ဟာလို့ပြောလဲနော်ဒါတစိမ့်ပါနော်နောက်တစ်ခေါက်ကြတော့ပြောတော့ဝိသကာတဲ့ကိုအမျိုးဆိုရင်ပေးသည်ဖြစ်စီမပေးသည်ဖြစ်စီသူကြက်တဲ့နေလို့ရှိရင်ချိရပါအဲ့လိုချွန်းကျထားပြီဗျာနော်ချွန်းကျထားပြီအဲ့ညာတိညာတိအဲ့ဒါလည်းအဲ့ဒါလည်းမဟုတ်ဘူး။ဟောဒီညာတိတမဆိုတဲ့ညာတိကျင့်ဝတ်ဆိုတဲ့အလေးထားဒလေးဟာရှိတယ်။အဲ့ဒါကြောင့်မလို့အမျိုးတွေ꿰လို့ရင်ဉာဏ်တဲ့ပုဂ္ဂိုလ်တွေကကောင်းမှုကုသိုလ်ပြုပြီးတော့အမြဲပေးဝေတာဟာမြတ်စွာဘုရားကနေပြီးတော့ဒီကျင့်ဝတ်ဒီတရားရှိတယ်။ဒါကြောင့်မလို့လိုက်လာတင်တယ်ဆိုပြီးတော့ထုတ်ပြီးတော့ဘုရားကဟောတာဟောငကုတ်ကလေးကရှိတာတော့ဒီကျင့်ဝတ်ကတော့ရှိတယ်။ဘုရားမတန်ဒီကလေးကကျင့်ဝတ်တွေရှိတယ်ပေါ့နော်။ဒီအရာလေးကိုသိပြီးတော့ကောင်းမှုကုသိုလ်ပြုတာ။အဲပြီးတော့ပြုတဲ့သူလည်းပဲကုသိုလ်ဖြစ်တာပါပဲ။အဲသူတို့လည်းပဲထောက်ပါရတာပေါ့နော်။အဲလိုမျိုးကိုရတာ။ကိုကတော့တရားဝင်ရတာကုသိုလ်ပြုတယ်ဆိုတာနော်။အဲဒီလိုလှူခြင်းတန်းခြင်းနဲ့ဗလာတရားလည်းပဲရှိတယ်ပေါ့နော်။လူနိုင်တန်းခြင်းလောက်တဲ့ပမာဏလည်းပဲဝတ္ထုခြင်းဝင်လည်းပဲကိုယ်မှာရှိတယ်ဆိုလို့ရှိရင်ကုသိုလ်ကတော့မိမိဟာတော့ဖြစ်တာပေါ့နော်ဖြစ်တာပဲ။အဲ့ဒီမှာလည်းပဲဘုရားဟောတဲ့တရားတစ်ခုရှိသေးတယ်။ကုသိုလ်ကောင်းမှုအကြီးအသေးကိုဒီသုံးဆွဲတဲ့အလူတားမှာသုံးဆွဲတဲ့ဝတ္ထုချင်းတွေနဲ့တွေ့တယ်မဟုတ်ဘူးသူကစေတနာနဲ့သရတရားနဲ့ဒီနှစ်ချက်နဲ့တွေ့တယ်နော်သရတရားအားဘလောက်တန်တယ်လဲပေါ့စေတနာအားဘလောက်ကောင်းတယ်လဲတွေ့တယ်သရတရားလည်းပဲရှိမယ်စေတနာလည်းပဲကောင်းမယ်ဆိုရင်သူကအားပါလာတယ်လူလာကြီးဘလောက်ကြီးဝေကုန်ကြီးကြများရင်များပါစေသရတရားကလည်းပဲနည်းတယ်ပေါ့စိတ္တနာကလည်းနှဲတယ်ဆိုရင်သူကနှဲတယ်အဆင့်နှဲတယ်အဲ့တော့ကုသိုလ်ရဲ့အဆင့်ကိုတတ်မှတ်တဲ့နေရာမှာလည်းပဲ
ဒီကုန်ကြတဲ့ငွေကြေးကိုကြည့်ပြီးတော့အကြည့်အသေးတွက်တာမဟုတ်ဘူးတရာနဲ့စေတနာတရားနှစ်ပါးရဲ့အားကိုကြည့်ပြီးတော့မှတွက်တာအဲ့ဒီအားကောင်းရင်တော့ကောင်းလာပြီကောင်းတယ်အဲ့ဒီလိုတော့တွေ့ရတာစာပေမှာလည်းပဲအဲ့ဒီလိုပြအဲ့ဒါကြောင့်မလို့ကွာလွန်တဲ့ပုဂ္ဂိုလ်ကိုယေရှုပြီးတော့ကောင်းမှုကုသိုလ်ပြုတဲ့အလေးတာဟာမြတ်စွာဘုရားကနေပြီးတော့ထုတ်ပေါ်ပြီးပြောခဲ့တာဟိုးအရင်အစဉ်အဆက်ကတည်းကဒီကျင့်ဝတ်တွေဟာရှိတယ်လူတွေကလိုက်လာတဲ့ဒီသဘောလေးကိုသိပြီးတော့ကွန်တော်ရဲ့အမျိုးကိုတတိယလို့ကောင်းမှုကုသိုလ်ပြုတယ်နော်အေးအဲ့လိုပြောပြလာရေတစ်ချက်အများဝေရမှာပေါ့အလုပ်ရေစက်ကောက်ကား